Hello, my name is Google. Chatting some new machine. The what's the man? Returner and look for the phone. The phone is down. Go, come up. The other the PR way, Pulo near one of the solution. Japan solution. So, she named Lucian to be Jasine, one of Thai and Vinja Chine, Lady Mapio Bibe. The PR, my other the Bada Bounce on Yay, PR is the Yotu Shiri. One of the Hego, General Dobby, one of the good wind bomb solution, a guardy along with me. One of the Ibe. ဖျားပွဲကကြတော့ဗောနဒီအခုခဏလပိုင်း18ရက်နေ့ကနေပြီးတော့29ရက်နေ့ထိဗောနော်အာ12ရက်သူတို့ကျင်းပမှာဗောနော်ဒီနေရာကကြတော့ဗောနော်ကျွန်တော်တို့ဒီ20ဘက်နဲ့ကျွန်တော်တို့လက်မှတ်တစ်ခုတစ်လောင်းဝယ်ပြီးတော့ဒီမှာမဲနိုင်ရတာဗောနော်အဲ Let's say Spain နေပြီးလို့ရှိရင်3ဘေးဆိုင်ငယ်တွေအများကြီးပဲဗောနော်ရေခဲတက်တာတွေအားလုံးဟောထမင်းပေါင်းတွေဗောနော်အဲ့လိုမျိုးမဲတွေပေါက်မှာဗောနော်မဲနဲ့ဆောင်းလောက်ဝယ်ပြီးတော့ဆန်းကြည့်ပါမယ်ဒီကဟိုမှာရွှေအိုးလေးရှိရပါတော့အဲ့ဒီမှာသွားနှိုက်ရမှာဖြစ်မယ်အဲ့ဒီဘယ်ရောက်ဒီအပိုင်းနော်ဟုတ်ကဲ့ဟုတ်လို့နေမှာ1 2 3 4 5 6 7 8 9 10အခုဒီမှာကတော့နံပါတ်3ပေါ့နော်နံပါတ်3ပေါက်တယ်ဆိုတော့သူတို့ဟိုဘက်မှာသွားထုတ်ရမယ်ပြောတယ်အာမဲအကြီးပေါက်တာမဟုတ်ပါတော့အသေးပဲပေါက်တာပါနော်โอเค20တန်းပါရမလဲကြည့်လိုက်မယ်ไปเลยโอเคทิชชู่ป่าวได้ทิชชู่ไปยาได้ป่ะเนาะทิชชู่ไปยาได้20แล้วกันซ่าขึ้นไล่ได้ป่ะเนาะตัวทิชชู่ไปยาตรุแม่เนี่ยอะมาตัวอะเพิ่นเลยแม่เงินนี่ป่าวตามาได้ตรุตัวก็เลยอะอายอะอะขึ้นมาป่ะเนาะจ้ะรอกันซ่าขึ้นป่ะเนาะဒါတော့ကြိုက်ထီရိုးဖျားပါတော့ဒီဘက်မှာကဈေးဆိုင်ကန်းတွေလှုပ်ထားတာဆိုတော့ပေါ့နော်အော်တည်တည်ချာချာလေးတော့ကျွန်တော်တို့ဟိုရိုက်လို့မရဘူးပေါ့နော်ဒီအောက်မှာဆိုလို့ရှိရင်လည်းငားတွေအများကြီးပဲပေါ့နော် Okay အခုတော့ကျွန်တော်တို့ဈေးဆိုင်တန်းဒီဘက်ကိုသွားပါမယ်ဒါတော့ရသေးပေါ့နော်ရသေးရည်ကြောက်ဆောင်ရဲ့အပေါ်မှာလို့တရားထိုင်နေတဲ့ပုံစံမျိုးပေါ့နော်အရှိမကကြတော့ဒီမှာရေကန်ကြီးတစ်ခုရှိတယ်ပြီးလို့ရှိရင်ဒီလိုမျိုးဝါးတွေနဲ့လမ်းတွေလှုပ်ထားရပေါ့နော်အာပုံမှန်ဆိုလို့ရှိရင်တော့ဒီရှေ့ကကြတော့ကွင်းပြင်ကြီးပေါ့ကွင်းပြင်ကြီးပေါ့နော်ကွင်းပြင်ရောဒီအားကြတော့ပွဲတော်ကာလဖြစ်တော့ပေါ့နော်ဒီမှာအမိုးကာတိုင်းနဲ့လှုပ်ပြီးတော့ဈေးဆိုင်တန်းတွေအများကြီးပဲသူတို့ဟိုခင်ကျင်းပြီးတော့ရောင်းကြရပေါ့နော်โอเคပါကျွန်တော်တို့ဘက်မှာနေရာတွေအများကြီးရှိသေးတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးတော့သွားပါမယ ဒီဝတ်စမန်ဖုန်းကြောင့်မှဆိုလို့ရှိရင်ပေါ့နော်နာမည်အကြီးဆုံးကတော့ဒီကျွန်တော်ရဲ့နောက်မှာရှိတဲ့ဟိန္ဒူဘာသာဝင်တွေရဲ့ကိုးကွယ်ရာဖြစ်တဲ့အဲမဟာပိန်းနဲ့ပေါ့နော်ကျွန်တော်တို့ခေါ်ရတော့မဟာပိန်းနဲ့လို့ခေါ်တယ်နာမည်တွေကတော့အခေါ်ရတော့အမျိုးမျိုးပဲပေါ့နော်ဒီမှာဆိုလို့ရှိရင်ဒီကျွတ်ရှစ်ကောင်ပေါ့နော်ကျွတ်ရှစ်ကောင်ကနေပြီးတော့ဝင်ရထားတယ်အဲ့ဒီကျွတ်ရှစ်ကောင်မှာဒီရှေ့ဆုံးမှာပေါ့နော်ဖျားရဲ့အောက်ရှိတဲ့မှာကျွတ်နှစ်ကောင်ရှိပေါ့နော်အဲ့ဒီနှစ်ကောင်မှာကျွန်တော်တို့ကဟိုဆူတောင်းပေါ့နော်ပြီးလို့ရှိရင်ဟိုကျွန်တော်တို့ရဲ့ဒီ
ဟိုဓာတ်ဆီးတွေပေါ့နော်ကိုမှာဘယ်လိုမျိုးဓာတ်ဆီးတွေရှိနေလဲဘယ်လိုမျိုးဟာတွေအောင်မြင်ချင်လဲပေါ့နော်အဲ့ဒီအရာတွေကိုကိုကနေပြီးတော့အဲ့ဒီကြွက်တွေမှာပြောပြီးတော့အတိတ်ထန်ပြီးတော့ဟိုဆူတောင်းလို့ရှိရင်ကျွန်တော်တို့ရဲ့ဟိုဓာတ်ဆီးတွေကိုဖယ်ရှားပေးတယ်ကျွန်တော်တို့လိုချင်တာတွေကျွန်တော်တို့ဖြစ်ချင်တာတွေကိုတိတ်ထန်ပြီးတော့ဟိုလုပ်မယ်ဆိုလို့ရှိရင်အောင်မြင်တယ်ဆိုပြီးတော့ဒီမှာအရန်ကိုနှက်မယ်ကြီးတယ်ပေါ့နော်ဒီဆူတောင်းမှုဆူတောင်းနည်းရလည်းဒီမှာရှိတယ်ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်အသေးစိတ်လေးပြောပြပါမယ်ဒီမှာဆိုလို့ရှိရင်ပေါ့နော်ဒီလေကားနဲ့တက်ပြီးတော့ဒီကြွက်ရဲ့ဒီနားနားမှာတော်ပြီးတော့ပေါ့နော်ကိုယ့်ရဲ့အလိုရာစုတွေကိုတော်တောင်းတဲ့ပုံစံမျိုးပေါ့နော်အခုမြင်ရတယ်လို့ပဲပေါ့နော်ရှိတာကတော့ကြွက်က၈កောင်ရှိတာပေါ့နော်အဲဒါပေမဲ့ပေါ့နော်ဒီအဓိကကတော့ဒီ၂កောင်ရဲ့စီမှာပဲပြောကြတယ်ဆူတောင်းကြတယ်ပေါ့နော်ဘယ်လိုမျိုးပုံစံမျိုးဆူတောင်းရတာလဲဆိုတော့ဒီကြွက်ရဲ့နားနားမှာတော်ပြီးတော့ပေါ့နော်ကိုဖြစ်ရှင်တဲ့အရာပေါ့နော်အဲကာလာတစ်ခုအတွင်းမှာဒီအရာကိုဖြင်းမြောက်အောင်အကူညီမဆပေးပေါ့နော်ဒီဓာတ်ဆီးနေတဲ့အနီဟိုဓာတ်ဆီးနေတဲ့အရာတွေကိုဖယ်ရှားပေးပါပေါ့နော်တကယ်လို့ဒီအရာတွေကဒီအောင်မြင်သွားတယ်ဓာတ်ဆီးတွေကဟိုဓာတ်ဆီးတွေကမရှိတော့ဘူးပဲပြောက်သွားတယ်ကိုဖြစ်ရှင်တဲ့အရာတွေဖြစ်လာတယ်ဆိုလို့ရှိရင်ကြတော့ဒီမှာတစ်ခါပြန်လာပြီးတော့ပေါ့နော်ဒီကုသိုလ်ကောင်းမှုတွေလုပ်ပေးမယ်ကိုကတစ္ဆာပြုတဲ့ပုံစံမျိုးနဲ့ဒီမှာလာပြီးတော့ဆုတောင်းကြတယ်ပေါ့နော်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့လည်းထိုင်းလူမျိုးတွေကြားမှာရောကျွန်တော်တို့မြန်မာပြည်သားတွေရဲ့ကြားမှာရောပေါ့နော်ရန်ကိုခေတ်စားပါတယ်အခုကမိုးတွေကတော့ရွာပါတယ်မိုးရင်းဆိုတော့အဲ့လိုပဲပေါ့နော်မိုးတွေကတော့အမြဲရွာပါတယ်ဒါကတော့ငကားကြီးနှစ်ကောင်ပေါ့နော်ငကားကြီးနှစ်ကောင်အရောက်မတူပါဘူးဒီဘက်မှာကျတော့ကျွန်တော်မြစ်ပေါ့နော်ဒီမြစ်ကကျတော့ဒီနေရာပေါ့နော်အခုဒီဖျားဝန်းရှိတဲ့နေရာနဲ့ဒီနေရာအခြေကြီးပေါ့နော်အဲ့ဒီနေရာအခြေကြီးကမှဒီဟိုဝန်းရံထားတဲ့သဘောမျိုးဒီနေရာလေးကကျတော့အဲ့လိုကျုံးပုံစံမျိုးဖြစ်နေရပါတော့ကျွန်တော်မြေပုံနဲ့တော့တစ်ချက်ပြလိုက်ပါပေါ့နော်ကျုံးပုံစံမျိုးဖြစ်နေတဲ့နေရာလေးပေါ့နော်ဒီနေရာကကျတော့အိုးရှိမှာကတော့ကျွန်တော်တို့ရေလေထဲမှာပေါ့နော်ကြာပက်ကြာပွင့်ကြာပက်လေးတွေနဲ့ပုံစံလှုပ်ထားတဲ့ဖျားစည်တွေလေးတခုပေါ့နော်ကျွန်တော်ဒီဘက်ကတော့ညနေပဲဖြစ်သွားတော့ပေါ့နော်လူတော့သိမ့်မရှိတော့ဘူးဗျဒီမှာတော်တော်လေးတော့တက်ပယ်တယ်တော်တော်လေးလည်းအကြည့်ညို့ဖို့ကောင်းတယ်ပေါ့နော်ဒီရေလေဖျားရဲ့ထူချချက်ကကျတော့ဒီအပေါ်မှာဆိုလို့ရှိရင်ဖျားစည်တွေတခုရှိတယ်ပေါ့နော်အဲ့ဒီဖျားစည်တွေကိုမှဒီဘေးကကြာဘက်ပေါ့နော်ကျွန်တော်တို့ကြာပွင့်မှာရှိတယ်ဒီလိုကြာဘက်လေးတွေအဲ့ဒီလိုမျိုးပေါ့နော်ဝင်းရံထားတဲ့ပုံစံမျိုးပေါ့နော်ဖျားစည်တွေမှာကတော့ကျွန်တော်တို့အဓိကငကားတွေအများကြီးရှိတယ်ပေါ့နော်ငကားတွေအများကြီးနဲ့ဝင်းရံထားတယ်ဟိုးအပေါ်မှာမှကျွန်တော်တို့စည်တွေတစုပေါ့နော်စည်တွေတစုရှိတာဖြစ်ပါတယ်ကျွန်တော်မိုးတွေကလည်းလုံးဝတွေ့ရတဲ့အတိုင်းပဲတော်တော်လေးကိုမဲနေတယ်ပေါ့နော်ကျွန်တော်ပြန်ဖို့တောင်မှမိုးမိမလားမသိဘူးပေါ့နော်โอเคနောက်ထပ်သွားစရာတွေကရှိသေးတယ်ဗျကျွန်တော်တို့ဒီဘက်မှာပေါ့နော်ဟိုးရှေ့မှာဆိုလို့ရှိရင်ဒီပြမာကြီးလေးဦးပုံစံမျိုးပေါ့နော်ပြမာကြီးလေးဦးပုံစံမျိုးပြောလို့ရှိရင်ကိုယ်မဲတော့အများကြီးရှိသေးတယ်ပေါ့နော်ကျွန်တော်ဆက်သွားလိုက်ပါအောင်မယ်ဒါတော့ကျွန်တော်တို့တရုတ်ပုံចောင်းပေါ့နော်တရုတ်ပုံចောင်းလည်းရှိပါတယ်ကျွန်တော်ဆက်ဒီအစနောင်ကပြောခဲ့တယ်လို့ပေါ့နော်ဒီမှာကကျွန်တော်တို့ဘာသာပေါင်းစုံရဲ့ဟိုဘာသာပေါင်းစုံရဲ့ပေါ့နော်ဒီအထင်ကြီးကဟိုအရာလေးတွေစေဒီဖျားရုပ်ထုတွေရှိတယ်ပေါ့နော်ဒီဘက်မှာကတော့ကိုရင်မေတော့ပေါ့နော်ကိုရင်မေတော့ရဲ့လက်ထဲမှာကတော့ဒီကလေးလေးပေါ့နော်ကလေးလေးရှိနေတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တနေရာနဲ့တနေရာတော့မတူဘူးပေါ့နော်ပုံစံတွေကကျွန်တော်ဒီထိုင်းနိုင်ငံကဖျားစည်တွေတော်တော်များများမှာကငကားတွေငကားတွေပေါ့နော်ပို့ပြီးတော့မြင်ရတယ်တွေ့ရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဒါငကားကြီးပေါ့နော်ငကားကြီးကိုယ်တွေကိုကျွန်တော်တို့ဟိုဘယ်လိုပြောမလဲဟိုအုတ်တိုင်းရှန်စီယိုတတိုင်းပုံစံမျိုးလှုပ်ထားတာပေါ့နော်လောကအရှိကြီးအကြီးပဲပေါ့နော်ဒီဘက်ကတော့ဒါကကျတော့ကျွန်တော်စာထဲမှာဖတ်ရတဲ့လောက်တော့ဟိုခေါင်းလေးလုံးနဲ့ပြမာကြီးဆိုပြီးတော့သိရတယ်ပေါ့နော်တည်တည်ချာချာတော့ကျွန်တော်ဟိုမသိဘူးအခုကဟိုအခုဒီမှာတွေ့ရတဲ့လောက်ဆိုလို့ရှိရင်ကျတော့ခေါင်းလေးလုံးရှိတဲ့ပြမာကြီးပေါ့နော်စာထဲမှာကျွန်တော်ရှာကြည့်လိုက်တော့ဒီအောက်မှာဆိုလို့ရှိရင်ကျတော့ရှတောင်းတစ်ဖက်ကအောက်ကိုဟိုရှာထားတယ်ဒီအောက်မှာဆိုလို့ရှိရင်ကြာပွင့်နေပေါ့နော်အပေါ်မှာကတော့ဒီတစ်ဖက်ကိုတင်ထားတယ်လက်တစ်ဖက်ကကျတော့ဒီရင်ဘက်ပေါ်မှာရှိတယ်ပေါ့နော်
နောက်ထပ်လက်တွေလည်းအများကြီးပဲကျွန်တော်တို့စက်ကြာတွေပြီးလို့ရှိရင်ဟိုရက်တောင်တွေပြီးလို့ရှိရင်ပဒီတွေလက်ထဲမှာအဲ့လိုမျိုးဟိုကင်ထားတယ်ပေါ့နော်ဟိုအသေးစိတ်လေးမြင်အောင်ကျွန်တော်ဓာတ်ပုံလေးတွေထည့်ပေးလိုက်မှာပေါ့နော်ဒီမှာကတော့ဟိုမိုးတွေလည်းရမ်းပေါင်နေတဲ့ခါကျတော့တေချာတော့မမြင်ရတော့ဘူးကျွန်တော်ဓာတ်ပုံလေးတွေချပြီးတော့ကျွန်တော်ထည့်ပေးလိုက်မှာပေါ့နော်မိုးတွေကတော့တိတ်မဲကြီးပါချနေတာမီးရောင်လေးတွေနဲ့ရမ်းလာပါတယ်โอเคပါဒီပွဲကကျတော့ဘောနော်29ရက်နေ့ဒီရှိနေဦးမှာဆိုတော့ရှာချင်တော်ရဲ့အနီးတစ်ဝိုက်မှာရှိတဲ့သူတွေဆိုလို့ရှိရင်လာလည်လို့ရပါတယ်နေရာကကျတော့ရှာချင်တော်မျိုးဝက်ဆမန်လို့ဘောနော်ဝက်ဆမန်လို့ဒီပေါ်ကျောင်းရဲ့နာမည်ကတော့ဝက်ဆမန်လို့ခေါ်ပါတယ်ဒါစား location အတိအကျကိုကျွန်တော်ကိုသူရာဒီ description ထဲမှာတက်ပြထားပါမယ်။ Okay ပါအားလုံးပဲနောက်ထပ် video လေးမှာပြန်တွေ့ပါမယ်။